ไม่ได้ยินเลยเนี่ยเลยพ่อพ่อเบี้ยวเล่าจริงมั้งไม่รู้อ่ะก็ลงในบุกอ้าวจะตัดเพลงไหมช่วยอยู่ยอมมาทำอ้าวจะตัดเพลงอ่ะน่ารู้อาจจะเพลงให้ละมาลีพ่อมาลารู้อาจจะพิเศษเจ้าของเสียงเนาะกูไรในตัวสีลมอ่ะกูยังจะเช็ดเช็ดไหมช่วยเดี๋ยวมารู้ว่าตั้งไงจริงไงเพราะตั้งนานแล้วหมอปองเตียนนานนี่ไอ้เป้าเล่าอย่างเลยสว่ามาช่วยอะไรเลยอ่ะเนาะ แต่น้าเราอ่ะหลุดเลี้ยงหลุดปีหลุดว่าท้ามาละรู้มั้งเหรอที่จะมาน้าเราอ่ะจะผิดเนาะแต่ที่มันดิ้นเลยแต่ก็น้าเราที่มาเมื่อก็มีขอร้องแต่อย่างดิ้นอะไรแบบพวกนี้เนี่ยผมเนี่ยเขาเรียกว่าใครชั่วโกะหาตัวกูก็ยังไม่เฉยเนี่ยตายอ่ะแค่ที่มาเช็ดสุดแต่มันน้ำเนี่ยน้องดิ้นหรอที่มาเอาชีวิตมันชีวิตเราเลยแต่ตอนที่เราอยู่ในมาเลเซียอยู่ ใช่ดูอ่ะโอ้ใช่ดูอ่ะกูใช่ดูแค่ปีนี้แอบมาไล่ตีย่าไหมกูคุยอย่างนั้นไหมแค่ปีนี้มันยาวเลยเฮ้ยพ่อเป็นยังไงลูกน้องกูเล่นยังไงสิอ๋อเล่นแล้ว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 เ
你咋没的？其他你就不知道呗。阿什么？啊，你也没俺变态。哪有变态？哎，我尼玛的，哥，你还给俺妈下雨，没见到没追着过来不？第三，你弄啥玩意骗人家来？你不报警，我们家没家那个。来，两个人。我让你妈下雨。 เนาะนาลีเลยจิจิกะลาลีทาจ้ะกูโหลจังไปแย่มาตารู้ตะมี้โหลนาเจ็นเลยสู่ว่าติเด้เสี่ยมาโหลนาเจ็นน่ะเว้ยだใบแม้ตารู้ตะมี้โหลตัวกะเยจิเดเฉิงกูย่องไปดิเลยย่องมึงเสี่ยมาโหลมาพั่วดิควဲပြီးတော့ซาดิวายเจ็บไปวายด้วยไปเนี่ยล่ะอ๋อเสี่ยมาเลยไปมันน่ะเว้ยだใบแม้มีโหลด้วยลุกไปนี่เลยสู่ว่า ตาอีดีกองเนาะเตยจ้าเลยเนาะโจกาโกซิลาพั้นเนาะเว้ยเนาะพั้นพี่เนาะพั้นพี่เฮ้อ้าวเดี๋ยวครับยาตะตา ตาล่ะมาแล้วอือดาดีล่ะพี่มาตัดเท้าด้วยแล้วค่ะอือตะมี้ละมาไม่ท้าบ่ป่วยโหยตัดเท้าติดยาอยู่เวลาพี่ล่ะท้าไล่ตื่นมาเฮ้กูบ่ป่วยตัดเท้าตัดเท้าก๋อย ตาท่าไอ้บ้ามันอยู่ไหนเนี่ย
อะเปียงบ่ถั่วลงเนี่ยกูย่ะแหละชอบซี้ซี้ปะนี่ถั่วเว้ยอ่ะชอบซี้ซี้ปะเว้ยอ่ะหุบบ่ดิยกก็ไม่ย่ะป่ะล่ะอ๋อดิยกก็ญาติมาลิตะไงจีนบ่หันไล่ตากูยี่แหละอะลั้นจုံโลเว้ยไปไล่ตาโอ้ลั้นจုံเว้ยไปเลยซุเลยอ๋องาอยู่ดิเว้ยไปบ่ล่ะอ่ะบ่รู้ดาดิยกเว้ยดาโหอ๋อตัวกูนี่โหลอยู่มันไม่ไปตาดิโหลยกไว้ไปไล่ตาเนี่ยเนาะงาอยู่ดิมันไม่เนี่ยยกเต็มเปียมั้ยเจ๊ะตัวชอบซ
เจ้ามาละบาเพลือเลยตะเมียอ๋อเอ๊ะอะสุเลยตั้วเลยมีไล่ลาแกมั้ยนะอ๋อแกเคเป้บีมั้ยเปียวเอลูกอดินี่ชอบไล่เลยเนาะงาตาอีติยังไต่นี่ปักกูอ่ะไม่ติดเอาไล่มาบ่เคเป้ตั้วเคเนี่ยดูชื่อนี่จินน่ะกูแกกูบาไล่ลุดาเลยเปียว ตื่นจริงโหลเลยอ่ะไม่ป่าเราไม่รู้ตื่นมาแหละกูตื่นเนี่ยพี่เลยโหญาติฟงเสร็จมั้ยเนาะท้องนั่นนี่โหลาเปล่าดิยายพี่บาแหละแต่จี้เอาแม่โหลไม่ก้าวหนอล่ะกัดเลยพี่อ่ะดูจี้ก็ไม่ต้องเนี่ยเนาะผ่านแน่เนี่ยมาฮะอะเมอะเมอะเมอะ ကလေးလေးသမင်းစားပြီလားချောရွေးရှိသေးရအခုကမင်းဆောင်မေးတာဟာညနေအောင်ဆောင်နေပြီအဟုတ်တော့ကိုလေးလေးကလေးလေးလာပြီခိုးတွေ့ရဆိုတော့ရှင်နေမောပြီဘာဖြစ်လို့ပြောမိမှန်းတော့မသိဘူးမင်းဆောင်မထုတ်နဲ့တကယ်ပြောမယုံရင်စမ်းကြည့်ပါဟာဟာဘာလို့ခိုင်းနေရလဲမယုံမှာဆိုလို့အခုဘာပြောမှုလဲတော့ဟောပြောစရာကြီးပြောချင်တာတော့အများကြီးပေါ့ကလေးလေးရဲ့ကိုရိုးနေရောက်က လွတ်လွတ်လပ်လပ်မှာဖုန်းပြောခွင့်မရှိတာပြီးတော့ခုချိန်ထိလည်းအပြင်မှာတွေ့ခွင့်မရသေးဘူးလေဟုတ်ဖြစ်ပြန်ပါလေအဟဟိုအပြင်မှာမုတ်သွားစားတာတို့ဘာလို့ပြောတာပါကျန်တာတော့မပြောရဲပါဘူးဟိုဒါမနှောက်နဲ့နော်မနှောက်ရဲပါဘူးမျက်နှာရဲ့လည်းတင်းလို့၄သန်းလည်းမာလို့ရှာရဲ့လည်းနီးလို့ကြောက်တော့ကြောက်ပြီဟမ်ဂျားတော့စားတော့ပါဆရာပါကလေးလေးကလေးလေးကိုရိုးနေအောင်အပြင်မှာတွေ့ပြီးတော့စကားလေးပါ
ဒီအချင်းတွေဘူးဝမ်းတည်ဘူးမှလည်းပြောမထားအောင်ရှင်းတတ်ဖို့ရကိုသူဝင်တို့ရပေါ့ဘာလာမှာဆိုလို့လားဟာလာပြောရည်เนาะသွားတက်ရှင်ရူသွားဆိုင်တော့ပြန်တော့ဟာနေပါဦးကလေးလေးကလည်းစတော့ဘာလို့စိတ်ဆိုးပါလဲအိမ်ထဲဝင်ပြို့တော့မစင်စားနဲ့เนาะဒီချိန်အိမ်မှာအဖေမရှိဆိုတော့ကိုသိတယ်ကိုပါအိမ်ထဲဝင်လာခဲ့မှာလိုက်ရကြည့်ပါလားရဲစကတော့ဖုန်းဆက်လိုက်တပိဘာလို့လဲเนี่ยบดุเลิซ่าส่งงานเนี่ยมาพี่บาเลิซ่าตุเลิซ่าส่งงานอ่ะฮะดียักกั่วแท้โหเปียงละเจ้าตังเงินจะไปเลิซ่าละนามเบดุเลยวินัยอยู่เลยบาลุลุเลยกုံนี่วินัยมาเฮ้ยเอ็งบอกแล้วนามเองก็ไม่จ๋าอูกว่าพี่ว่าดียักกั่วแท้มากုံดิวินัยไม่ใช่กုံลงอ่ะแล่ลุแล่ซ่าดิแล่แล่ตึ่งเนี่ยยักกั่วแท้โหบดุมาเลยเปียงไม่ลาอูกว่าเนาะนี่แหละหลูนี่อกลงอ่ะแหละยัดสวยยัดမျိုးนี่แลกก็เลยเต็มอยู่ล่ะโอเคๆจนเราคุ้นอยู่ป่ะครับเอ้คุ้นอยู่ดิรอบกูดีปะเว้นจิมาเบเลิกซ่ามาลาไปไม่ส่งซ้านเนี่ยป้อโอเคครับอันนี้เลิกซ่าลาไปแล้วดูว่าเราตะกาพ่นไปล่ะพี่อ่ะแหละย้ายๆมาซูป่ะย้ายๆจ้ะมาบ่าวย้ายมาเลยบ่ตู้ย้ายมาเลยตะมี้โหลแล Facebook นี่ต้องနေတာမလား
ရိုင်းဆိုင်နဲ့ပြည့်ရည်လောက်ရည်ကြားဘူးဖတ်ဘူးရမလားဟုတ်ကဲ့အေးနောက်ဆိုရင်အဖေမရှိဘဲနဲ့ဘသူ့အမတကားဖွင့်မပေးနဲ့ကြားလာဟောအင်းနေဝင ပြန်လာနေကြလေနေခန်းထဲမှာဘာဝင်လို့လဲခန်းလို TV ရှင်းမှလည်းရှိမနေပါလားအမမလည်း TV ကခုနောက်ပိုင်းစီစဉ်နေရကောင်းမှမကောင်းတော့တာဘောလုံးပဲမရှိကြည့်စားစီစဉ်ဘာမှမရှိဒီမှာအများကြီးမပြောနဲ့မမှန်ဖြစ်နေဒီခန်းထဲမှာဘာဝင်လို့နေမမလည်းအဲ့နေရပေါ့အဲ့နေတယ်ဟုတ်လားအမလေးမိမပြင်းကြောခင်းတယ်နော်စာတော့မလုပ်ဘူးငါမမေနဲ့တိုင်ရမှာနော်မမလည်းမတိုင်ပါနဲ့မမလေးအဲ့နေရမို့တည်တယ်တည်တယ်အဲ့နေရာမဟုတ်ဆိုလဲငါတိတယ်နော်ငါအယောင်စီလူတိုင်းလူတိုင်းနဲ့နေစဉ်နေတိုင်းပြောဆိုဆက်ဆက်တာငါဒီလောက်တော့လူကဲခတ်မညံမမှန်ပြောဟင်နေဆက်ဖီခိုးရိုက်တာမဟုတ်လားမလည်းတိတ်မပြောအောင်လူအေးမပြောစီချင်းចောင်းသူဟာចောင်းသူလုတ်ပဲလုံးနော်အပေါ်မလုံးနဲ့ကဲကဲထွတ်ထွတ်ထွတ်ဝတ်စားလဲနဲ့မမဝတ်စားလဲဘုံဆက်ဖီဆဲအောင်လေဩခေါလိုက်ရသွားငါကလေးကလားလုံးမလုံး風景有一年哦不可應該去你的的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 的ဟုတ်တယ်ဖေအဲ့ဟာသူတို့ယောဂပဲလေဖုန်းနေနဲ့အပြိုင်ဆိုင်ချက်ကြမယ်ဓာတ်ပုံနေအပြိုင်ဆိုင်တင်ကြမယ်ဆယ်လီဖြစ်ချင်နေကြရဲ့ဆယ်လီဗိုင်းရပ်စ်တွေလေသူညင်းညမရှစ်တန်းလေခုမှတဆယ်လီကိုပြန်ပြန်လို့သူကငူကန်းမ်းနေဟောအဖေရဲ့ဆယ်လီဆိုဆယ်လီဘရီတီကိုပြောတာ Facebook ပေါ်မှာပေါ်ပူလာဖြစ်ချင်နေကြတာဟာဘယ်ပါလို့ဒီဒါကြီးပင်နဲ့အော်ရဲတောက်ပြီးတော့ဘာမှမတည်မအောင်မိတောက်ချင်တော့တော်တာမဟုတ်ကျမ်းမာရေတောက်နော်ဒီလို Facebook ကိုမတော်မိမဲ့ငါတောင်းတင်းကြက်ချင်းနေတယ်မှာ Facebook တိုးနေတယ်အများရှိအဲ့ဒါကိုလည်းဆက်ငါအကုန်လုံးသိဟွန်းဒီလေးကပဲကြည့်နေနေဒုက္ခဖြစ်နေဖေးရတယ်တကဘာလုံးတောင်းနေလို့ဆိုတာတမိတယောက်ကဒုက္ခရောက်စီရလားငယ်မဖေးအေကိုတခွမခံပြန်ပြောမနေနဲ့နင့်ကိုပေးထားတဲ့ပုံမိုးတွေကိုလေအဲ့ဖုန်းပေးကြောင်ကုန်နေတိုင်းนี่แหละรับโปกะมาอึดตําล่ะนะงามาပြောจริงลุเนาะนี่ตลอดมาเนี่ยกูจะนี่ไอ้โฟนถ่าละกูสากูลุบิบิชาบิบิชาโดยจะบะแฮ่เสร็จไปซอบิဆိုတော့อม้าโอ้ถ่าวนหาอนี่ปะเส้นชาเนี่ยลูกเนี่ยทุกข์ไม่มีเนี่ยน้าเลยล่ะติบิสิแท้ยังถ่าเลยกูลุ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 ติบิฮะကဗီယာပြလိုက်တော့အများကြီးပြောရဲအာဒီအန်ထရောင်းနဲ့တွေ့လိုက်ဖေတို့တိုက်တော့ဆောက်လို့ရ
တမန်ဒီတမန်ထားရပါသမီးရယ်ငါသမီးပြမန်းပါရယ်ပြမန်းနေပြမန်းနေပြမန်းမခံနဲ့သမီးရယ်ချမ်းပါလေအဖေလေးဟိုပါလေအဲဒါကိုရင်လေးလက်ကျန်ပြတ်သွားပြီဆိုခုဇေလီနဲ့ပြဖို့နော်哎哎哎你那個殺姐姐啊姐姐喏姑媽不上不憑呢不上想你了都看不見呢你不能不要殺不是啊我不能不要背不了嘞我的米雞了你米寶姐姐沒聽過嗎ชี้อะไรเนี่ยเต็นเนี่ยแม่ชีโนนะอ้าวสุดแล้วบล็อกไลน์ไปแล้วเอ้าชี้ขึ้นนี่เลยกว่าก้าวมล่ะฮะเฮ้ยตัวเราอ่ะยุคเล่ชี้จ้ะสึกจี้วนอ่ะพอเลยဟုတ်တယ်แต้ลี่โตตะทาวยันน่ะตรงอ่ะจี้โหลไม่เอาติล่ะตัวเราตัวเราแซลี่ๆเนี่ยแน่ๆเลยมาบ่ชอบนี่อ่ะแหละลูกชี้มาแซลี่ลุโลยาหมดป่าวลุกตันผิดแล้วเหล็กเคสเลยไม่หมดอ่ะสรุปโปยอ่ะอีกชุดอ่ะทําหน้าทําไฮมาอย่าตอยอ่ะไอ้ดราเลยชิ้นมาอีกบาเลยเอ้าบาลงเนี่ยซาลงเนี่ยบาซาเอาลงตาเลยซาออกก็ตะชาญญ์นาตะชาฟ้องก็เลยเล็ดแท้อ่ะไม่ชาฮะมาอีกอ่ะตูเนี่ยอ้านน่ะเสียอีฮะငါနဲ့ဦးပြောနေရလေပင်ကြီးနဲ့ငါ့ကိုရမ်းမတိုက်နဲ့နော်အေးနင်အဲ့လိုမျိုးလူကြီးရဲ့စကားနားမထောင်လို့အဆင်ရတက်မလာတာဟာလေနင်ဘီစလုံးတွေပဲလိုက်စုဟာလာလမ်းဖောင်းနေတော့မာကြီးစာလုံးနေအောင်နောက်ရက်ပဲဆိုမင်းနဲ့လက်လိုက်လိုက်မှာဟွတိုင်လိုက်လေနင်စာလုံးအမဲ့ချိန်မှာ Facebook ကြီးပဲတုံးနေငါပြန်တိုင်လိုက်မှာပေါ့အော်ပင်ကြီးဟိုဘက်ရန်နေတမီးမှလမ်းခေါ်နေပြီပြောပါနင်ဘဲစားတွေလုတ်ပြီးဘာတွေရလဲငါ့ကိုပြအာမိုင်းတိမမဟုတ်ပါဘူးဒီလိုဘက်ကအချင်းငါတို့ဘက်အစင်သင့်မယ်မင်းတို့ဘက်ကမီးစိမ်းပြရင်ငါတို့ကတက်လာလို့ရပြီဟဲ့ဟာကိုဘိုးသားကြီးကိုမေးပေးပါငါတို့ဘယ်အချိန်တက်လာရမလဲလို့ကိုဘိုးသားကြီးကျော်နန်တော်တို့ကဘယ်ချိန်တက်လာရမလဲဒီညတနားတက်လာခဲ့မနဲ့မိုးလင်းတာနဲ့အလုဆမယ်ကျော်နန်မင်းတို့ဒီညတနားတက်လာခဲ့ငါတို့ဘက်ကတော့အားလုံးလမ်းကြောင်းရှင်းနေฝั่งพม่านี่เราติดต่อคงได้แล้วสินค้าก็พร้อมทุกอย่างแล้วฝั่งนู้นพร้อมยังสินค้าพร้อมทุกอย่างที่เราชอบอ่ะที่เราได้นะเดี๋ยวพร้อมที่จะส่งไปฝั่งนู้นฝั่งนู้นพร้อมเปล่าถ้าฝั่งนู้นพร้อมเลยจะใจนึงเลยถ้าพร้อมจะเคลียร์เลยนะโอเคโอเคสวัสดีครับบริการเก็บงานเจอกันเขาหน้านะผมจะเอาอายุ13 14ปีคุณเด็กๆมา
ไม่ใช่ผมรักชุดที่พี่เอาไปมาโอ้โหได้ไม่ใช่ผมรักชุดที่ผมเข้าเนาะไม่ใช่เอามาเข้าเนาะโอ้ป่ะเข้ามาบ่ก็ก็ด้วยป่ะ ใช่ไหมกูยิ่งจะจะตัวมึงเอาไว้ละอ่ะกูยิ่งใจดีตีอ่ะฮะตีอ่ะก็กุ้ยเมนูด้วยโอ้ดามาเก่าสองซีซันได้เลยต่อมาละตุ้มหนูกุ้ยยูนัวพี่รู้มาหลังขอไลน์ไหม Aduh bos, kau bodoh ayu. Nenek biang lagi cene gua. Ya, meja baru biang ni. Kau bodoh ayu. Hanggu ya, Dongce. Hanggu ya, Dongce nama. Dua masih usah di jurang dia. Kepala. ผมเกี่ยวเลยยายล่ะว่าสุดเนาะบาดูอะไรสุดเลยเยอะยายเลยที่มาตุ้งยาซาตินี่เหรอซาตินี่เลยสุดที่ว่าถ้าไม่กูคลีนเนี่ยพี่กูมาไม่ยาอ่ะเองเป็นเอาตัวสุดเลยไม่รู้มาเสร็จตัวหรือเปล่าอาจารย์กูว่าคุณจะเสียเลยอ่ะคลีนเลยกูฟงเหนียวยามาละผมว่าไม่ได้คุยละมีติ้งแค่มาอาเป็นน้องฟงไปทะเลมาคลีนเลยกูเอาเราไม่เสียไหนมาหรอกว่าเราคุยติ้งเข้าใจมั้ยล่ะตุ้งยาซาตินี่เอาน้องเชนน้องยาเสียมาเลย มึงจะไปเกลี้ยงว่ามึงยาไม่ยาหรอกไม่บอกคลีลี่เองกูเลยกูยิ่งสั่งกูส่วนนี้คลีลี่เนี่ยกูรู้จริงตัวเองมึงยาอะไรจ้ะยิ่งรู้เราเชื่อใจฟงเปียวเว้ยมึงยาหรอกกูเลยต้องน้าว่าคลีลี่เองคลีลี่โอ้ที่จะไปด้วยนี่คลีลี่เนี่ยกูเนี่ยตัวเองมึงยาคลีลี่เป็นการซีจริงจีบ้าละ พ่อไม่รู้เลยพ่อเนี่ยไปช่วยเราหรอกนะตีมาเนาะพี่ยังไม่เบลนับไปยังมันเอาเยอะสักอย่างลงมาเบียวจ้าเนี่ยอะคุ้มช่วยแกพี่ว่าหนูพี่รู้พี่รู้พี่รู้หนีแล้ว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 หนีแ
မြေးတမ်းပြောပါလေဒါပေမဲ့သူတို့ကအချောင်းကိုဖုံးပြီးခိုးယူလာပြီအိမ်သားထဲမှာခိုးသုံးတော့မိတဲ့အတွက်မိဘဦးထင်းကြီးကိုခေါ်လိုက်ရတာဟုတ်ကဲ့ပါဆရာမနောက်ဘယ်တော့မှမဖြစ်စေရပါဘူးကလေးရေစီကမလိုက်နိုင်ဘူးတော့ကောင်းမှပါဆရာမအဓိကကတော့အချောင်းကိုဖုံးနေယူမလာဖို့ပါပဲမလူလားတဲ့ပြဿနာတွေဖြစ်လာမှာစုလို့ပါအထူးသဖြင့်တော့
ကလေးတွေရဲ့အနာကလုံခြုံဖို့အတွက်ပါတယ်ဒါကြောင့်မလို့ခေါ်တွေ့ရတာပါဟုတ်ကဲ့ပါဆရာမဆရာမပြောတော့ကျွန်တော်သဘောပေါက်ပါတယ်နောက်ကိုဒါမျိုးဘရောမမဖြစ်စီရပါဘူးဆရာမရဲ့ဖေဒီမှာအဖေကအဖေကိုလာတွေ့တာဖေယူလာပေးရတယ်အများကြီးပဲကျေးဇူးတင်ပါတယ်သမီးရဲ့သမီးတို့အဆင်ပြေကြရပါပြေပါတယ်ဦးလျော်တက်တာလာရင်ကျေးဇူးပါပဲသမီးရဲ့ဦးလျော်တားကိုအားနာနေတာဦးလျော်ကြောင့်တားမှာအခွင့်အရေးကြီးဆုံးရှုံးနေရတာအလိုလိုပြောပါနဲ့အဖေရဲ့ဒီလောကကြီးထဲမှာအဖေအတွက်တားပဲရှိတာလေတားအတွက်လည်းအဖေရှိနေဖို့ပဲလိုအပ်ပါတယ်။ If you are တောင်းနားလဲပါတယ်ဖေ။ဟုတ်ပါတယ်။ဦးလေးချက်မှာပေါ့ပါပဲအရေးကြီးပါတယ်။ဦးလေးစားချင်တာရှင်ကိုကြီးကိုပဲပြောခန့်လို့ပါ။တမိချက်ပေးမှာပေါ့။အခုလဲဦးလေး green နံပါတ်ထင်တာလေးကြာရှည်ထားလို့ရမယ်ထင်တာလေးတမိချက်လာပေးရယ်။အများကြီးလုံးမလာပါနဲ့တမိရယ်။ဦးလေးရဲ့စားချင်တောက်ချင်တဲ့စိတ်တွေသိမရှိတော့။တမိရဲ့အတွက်လှုပ်ဖို့ပါအဲ့လိုလည်းပဲဟုတ်ပါမလို့ဦးလေးကိုမြအလုပ်တစ်ဖက်နဲ့ဆိုတော့ဦးလေးတဲ့ပုပ္ပယ်ရချက်ပြီးနိုင်မှာမဟုတ်ဘူးလို့ဖေးစားခြင်းနဲ့ဆိုတော့မျိုးကိုလည်းတတ်နိုင်တော့လုပ်ပေးနေပါလိမ့်ဖြစ်ပဲခဏတော့လှုပ်ရှင်စီတော့ပေါ့မှာဟယ်လိုကိုဖူတာပြောပါခင်ဗျာဟဲ့အောင်ကြီးတော့မင်းဒီအပိုင်းဘာတွေလှုပ်ပြီးပျောက်နေရလဲဟိုကျွန်တော်အိမ်မှာဝင်ရှိပါတယ်ခင်ဗျာဒီအပိုင်းတွင်အဖေချမ်းမာရပြန်ဖောက်နေလို့ကိုဖူတာရှိမှာကျွန်တော်ခွင့်တိုင်ထားတယ်လေဟဲ့ရမင်းရဲ့ဖေကချမ်းမာရဖောက်လားအာအဆန်းလားကွာဟမ်ဒီဘက်နာရီရောငါးဘက်နာရီရောသူတို့တွေရောစီးကျို့တွေရောဘာတွေမှမသိဒီလောက်ဖြစ်နေတယ်ပြီးစောက်ยามแม่อาจารย์ก็อย่างนี้คุยอยู่ไม่อยากหูเนี่ยมิ้นด้วยงาก็วิสาโบดิมิ้นด้วยสยိတ်ดิพี่รอมิ้นผีด้วยซีโบสุบิรองาสีอ่ะดิมิ้นจูๆทุบท่าได้ตาอ냐ดิพี่งาด้วยอะยินอนีตลอดจี้เลยเนาะอ่ะยามิ้นอะเราตีล่ะอะหลุนี้บาลิมิ้นอะล่ะပြန်လို့ဖို့မင်းနဲ့စဉ်းစားအောင်ကွာနော်ဟုတ်ကဲ့ပါကိုဖိုတာငါစီရောကျောင်းထွင်းဖုံးပြန်ဆက်နော်ဟုတ်ကဲ့ကွာကျွန်တော်ဆက်ပါမယ်ခင်ဗျာဒါပဲကျောင်းသားမောင်ဖုန်းလည်းမဆက်ဘူးအိမ်ကလည်းရောက်မလာဘူးအလုပ်တဲကလည်းမလာဘူးဘယ်ရောက်နေရလဲ။ဘယ်မှမရောက်ပါဘူးအတင်း။ကို့ဘီလေးထိတာအတင်းလည်းသိရတာနဲ့။အဲ့ဒါတော့ဟုတ်ပါတယ်ဟာ။ဒီကောင်ကြီးစိတ်မကောက်ပါနဲ့။ဟိုရာသီဥတုအကူပြောင်းချမ်းတော့သူ့ဘီဥတန်းလာကြီးဟာ။အခုနောက်မှတတော်အချင်းချင်းဆိုးလာတာဟာ။ဟိုအစာတော်ဝင်တော့ဘူးတဲ့။နင်းကိုတတိရတဲ့အကြောင်းငါ့ကိုလာပြောတဲ့စကားတွေတာဒေါ်လာတွေဖြစ်ခဲ့မှဆိုရင်ငါကကဘာကြီးတော်ဝယ်လိုက်လို့ရတယ်။ဟွန်း။မင်းတငယ်ချင်းဘက်ကရှစ်နေလိုက်မိသမားနဲ့မင်းတငယ်ချင်းကငါ့ကိုဖြစ်ထားတာ။ငါဘက်ကတော့လေငါ့ရဲ့အချင်းချင်းအားလုံးသူ့အတွက်ကြီးပဲ။အမှတက်တူကြကြပါပါကြီးလည်းမဟုတ်ပါဘူးဒီရရပါကြီးလည်းလို့အတည်ကြမယ်ဆိုတာဒါရော့အနေအတွက်မနေ့စပါလေးမအရင်ကြိုက်တဲ့အကြောင်းနဲ့မျိုးစမလားဟုတ်တယ်တော်မျိုးလိုချင်တဲ့အကြောင်းမတတ်နိုင်ဘူးဟာလည်းတတ်နိုင်လို့မဟုတ်ပါဘူးနော်ငါဝယ်စားဝယ်ဝယ်သုံးရစုထားရဲ့ပတ်စံအော်လိုင်းရှော့ပေါ်မှာတွေ့လို့နေကြိုက်ကြမ်းသည်လို့မှားထားတာ Thank you အဲ့ဒီတော့အားပေါ်အတငယ်ရင်လာ ਈ ဘာကြီးဘသူလဲ
ီတို့ဖွာဖို့မကြိုးစားနဲ့အဲ့ဒါစီနီယာဘာစီနီယာလဲကိုကြီးငါတို့အကြောင်းမှာဆယ်တန်းအောင်ပြီးတော့ထွက်သွားတဲ့တယောက်ငါနဲ့တူတက်ခဲ့တာမင်းတို့ငါ့ကိုမခွင်နဲ့မင်းတို့ငါ့ကိုမခွင်နဲ့ဒါပေမဲ့ဘယ်လိုခေါ်လဲတူတာတဲ့အခုတော့မော်ဒယ်တူတာပေါ့တို့ရွာလာတော့မဟုတ်啊嘿啊大姨肚子嗨သမီးอ่ะจําไม่ตัวได้ทําไมทําไมใจสั่นเนี่ยพี่อ๋อเมียอ่ะเลยทําไมใจมันบารู้จาเนี่ยแล้วไม่รู้ว่าเอ๊ะทําไมใจเมียนลงไปเลยดิมาคลีจ้องนอกจาเลยเหรอมั้ยพี่ก็เลยเปียกๆหิเปียกเลยทําไมบาเปียกมั้ยทําไมอ่ะฮะเสลูจี้บังเพยอ่ะหึขนาดขนาดฮั้นนี่พี่ทําไมอ่ะเลยฮั้นเสร็จบาซะมาฮั้นมาพอฮะพี่อ่ะล่ะพี่ฮะซะเลยฮั่นน่ะเลยตะมี้อ่ะตะมี้อ่ะตะมี้ทําไมจริงๆอ่ะมันไม่น่าไงอ่ะบ่พี่อ่ะเอวะตะมี้อ่ะพี่ไปบ่มั้ยพี่ไอ้สกาบอกนะคณะน่ะชื่อพี่ดีกว่าตะเกียบบอกอ่ะตะมี้อ่ะยังไม่จ๋าเหรอบ่พี่ตะเกียบไปมั้ยตะมี้อ่ะบลูฮั่นเสร็จเลยไก่เงินเลยสร้าอูฉีดท่าละหอบล่ะพี่ตะเกียบบอกอ่ะล่ะตะเกียบบอกอ่ะบ่อ่ะตะมี้อ่ะตมี้อ่ะดีฮะซะอ้าวเนาะตลอดจ่าနေပြီအေးပါตมี้ရေตมี้ဖေးယူဘာပြူစားနေရလဲဖေးယူမှာตมี้ဟန်ဆာအစ်ကိုဝမ်းမပေးသေးอ่ะตมี้ရေตมี้ဟန်ဆာကလည်းအကောင်းကြီးရှိပါသေးတယ်ตมี้ရေဖေးမှာအိမ်လာကတယ်ตมี้ရေကြောင်းစိတ်တယ်အိမ်သုံးစိတ်တွေကိုတယောက်တည်းရှာနေရတာလေตมี้ရေตมี้ဖေးရေအလုပ်ကိုตมี้လည်းသိရသားနဲ့လက်သမားအလုံးဆိုတာမျိုးอ่ะနေရဲ့ထဲမှာအလုံးလောက်ရတယ်ဆိုပေမဲ့တဏီကုံပင်ပန်းတာပဲသမီးရဲ့ဟွာသမီးကိုကြောင်းသွားခံနေဘာလို့လျှောက်ပြောနေလဲသမီးငါသမီးလေးလိုချင်တာဖေးယူရမယ်ဟုတ်ပြီလားသမီးကစာဝဲအိုင်အောင်ဆိုင်ဟန်ဆက်ကိစ္စဖေးတာတာနော်ကိုယ်ကမမရှိသေးရလားရှိပါရဲ့ဖေးရဲ့ကဲအေးဟုတ်ပြီအဲ့ဆိုဖေးသွားရမယ်နော်ဟမ်အမောပြေတောက်လဲ Okay ဒါလေးရောမင်းဖုံးကလည်းကွာတောက်ရောက်ကိုလာနေတော့လားဘယ်သူဆက်တာရောဆက်တာမဟုတ်ဟေးမက်ဆင်ဂျာထဲကိုတတုံတုံနဲ့ကိုဝင်နေတာရော့ဟာဒါကျွန်တော်တက်ခဲ့တဲ့ကျောင်းကဂျူနီယာလေးကြီးပြ၈တန်းပဲရှိသေးတာဟမ်၈တန်းဒါဆိုတော်တော်အရွယ်ရောက်နေပြီပဲကွာဘယ်လိုလဲဗျာဟောဘယ်လိုလဲဘာကြီးလုံနေနေFacebook ပေါ်မှာလေဒီတဲ့အတန်းငယ်တဲ့အပြူအစိမ်းလေးတွေပလူကိုပြန်နေတာပဲဟာကလေးတွေဟောဗျာကိုတော်ကြီးဟဲ့အဲ့ဒါတန်ငယ်အရမနော်ပြောရတယ်ကွာငါကျမ်းမာရေးမကောင်းဘူးလို့ပြောရင်ဂွေလုံးကျွတ်လွတ်ပါလေကွာပေါ့စဥပဒေကပေါ့ပြောပါတော့ဒီကောင်မရကာပြောင်းနှစ်နှစ်သုံးနှစ်ပါကွာရင်းရတာတန်ပါလေကွာမရိုင်းလိုက်တာဗျာလူရုံးမှာဟောရရရရရမနိုင်ဘူးမင်းတော့အဲ့လိုတော့မပြောသင့်ပါဘူးကွာငါ့ကိုဒီကောင်ကြီးကဖဲ့နေလို့ငါကလည်းဒီကောင်တို့ပြန်ထဲ့နေတယ်သိရမလားငါရုပ်ကိုတေချာကြည့်ပါကွာငါသားသမီးချင်းကိုချင်းစာတက်တဲ့ရုပ်ပါအရောချာကြီးတော့တကယ်လုံမဲ့ရုပ်Thank you.
တငယ်ချင်းเนี่ยကလေးကြာနေอ่ะเนาะเห็นน่ะรู้อ่ะကလေးပဲရှိတည်းอ่ะဟုတ်อ๋อဟုတ်တာဩกูอ่ะလည်းကလေးအရန်ချက်တာမကိုင်းနဲ့ဒီမှာမေးပြရှိလို့မဲ့လေးပါမေးမှာပါလေအခုနောက်ပိုင်းဟန်ဆက်တွေကဘယ်အမျိုးလားသုံးလို့កောင်းလဲဇင်းလုံးနေရာတော့ဘယ်လောက်လောက်ရှိလဲကိုကြီးအမျိုးသားပေါ်မူတည်ရပေါ့ရင်နာဘယ်လိုမျိုးသားမျိုးတောင်းနေတာသိပြီလေးကြီးရမျိုးတော့မတောင်းနိုင်ဘူးဟောအင်တာနက်ကအင်တာနက်တောင်းလို့ကောင်းမဲ့ဖုန်းမျိုးဟိုတက်မဲ့ဖုန်းမျိုးပေါ့ဟာအဲ့ဒါဆိုတော့စမတ်ဖုန်းနဲ့မှအများကြီးပဲအမ် Oppo တို့ Vivo တို့ Xiaomi တို့ Huawei တို့တောင်းမှ Android တွေမှအများကြီးကြံပြီး iPhone နဲ့မှဆိုတော့အခုတော့နောက်ဆုံးထွက်နေတဲ့ Jetblack ကဆရာကြီးပဲအဲ့ဒါဘယ်လောက်လောက်ရှိလဲအဲ35,000ဝင်းကျင်လောက်လို့ရှိတယ်။အမလီကြားရင်နှကြောစိမ့်ပါရဲ့။ဟိုဘာလို့လဲ။ရှန်နာဟန်ဆက်ချိန်လို့လား။လဲကျင်တာပေါ့။ပြောတာကြားလာပြီ။ဖေးရအခုတူလဲပေးသေးဘူး။ဟောအဲ့လိုလား။အဲ့ဆိုကိုကြီးလဲပေးမှာလေ။မလုပ်ပါနဲ့။အားနာကြရအောင်ဘာလို့အားနာရှိလို့လဲကိုကြီးမအသက်တော်ကြီးအများကြီးပဲဒီကြာသွင်းပြီးယူလို့ရနေရလဲရှိတယ်တန်းစင်မျိုးကိုကြီးအဘဘူးလဲဟိုအမဝင်ွယ်ပါစုခမ်းတော့မယ်တူလားဟာကလေးတော့ဆောင်းနေတာတင်းဒီဘာလာလောက်တာလဲကျဲမှာကားစီးပြက်နေတော့ငါလာတင်တာငါငါအလုပ်ငါလာလုပ်တာညဒီမှာဘာလာလုပ်တာလဲဟိုကိုကခဏပါအေးအဘာတော့လဲပုံမှန်လေးကဘာလုပ်လဲအာကိုတငယ်ချင်းတင်ဝဲညမပါသူ့ကိုယောက်ျားနောက်လိုက်တယ်လို့ဖြစ်ပြီးပြောင်းတယ်လို့ကိုလာမင်းနေတာဘာကြီးပြောနေရလဲယောက်ျားယောက်ျားနောက်ကိုလိုက်မလားဟာတင်ဝဲအပုံးဩနာမည်ကကြာကြာရနေလူကပုံးလားဟာလူတို့တွေ့ပို့ပြီးတော့အန်ဟောအောင်မယ်မလာကြီးနဲ့အဲ့ကိစ္စအောင်နေဒီထဲမှာလာပြောရဟလားဩဟုတ်ကွာတတိနဲ့လိုက်လာတာဟာအဲ့ကောင်မလေးဖုန်းဆက်တဲ့ချိန်နဲ့တက်တက်ဆိုင်တိုးပြီးအဲ့ခဏစကားဝင်ပြောနေတာတန်းစင်မျိုးငါအာယုံမနောက်ချင်ဘူးနော်ငါမှာမိတကွဲဖတကွဲနဲ့နေကနေဒီကိုတယောက်ထဲလာပြီးအလုံးလုံးတယ်ဆိုတော့ညံ့ညံ့လာတော့နော်ဟုတ်ဒီပါအတင်းရဲ့ဟာလောက်ကိုင်နဲ့ကိုတောင်းမှမှာလေကွာဟိုကလည်းခလေးပါခလေးဖြစ်ဖြစ်လူကြီးဖြစ်ဖြစ်ဟာငါနေ့ကိုဒီလိုမြင်ခွင့်မျိုးနဲ့ငါမမြင်ချင်ဘူးဟာနောက်တစ်ခါနင်းဘယ်ပဲတော့တော့ဘာပဲလုပ်လို့ပါကြောင်ပဲတော့တော့အရှိဖုန်းဆက်ကောင်းပါကိုမှတ်ထားပါဝဲမောင်မင်းကမင်းရဲ့ဖြူစိမ်းလေးကိုရုပ်ကလေးတွေပေးလိုက်ချက်တင်ဝင်လိုက်တယ်ဟာရိုမန့်စ်တွေဖြစ်တယ်ဟာဟမ်အရန်တာယာမင်းနဲ့ဒါမင်းဘုံကအမှန်မဟုတ်ဘူးနော်။ကိုလုံးငါဆင်ထားတာကြီးမင်းရဲ့စုတ်ပြတ်တက်နေတဲ့ဘဝကိုအဲ့ဒီအဖြူစိမ်းလေးတည်သွားရင်မင်းအနာတော်ကလို့ရမှာမဟုတ်ဘူး။အဲ့ဒီအဖြူစိမ်းလေးကိုငါစီမြန်မြန်ရောက်အောင်ခေါ်ခဲ့တိတ်ညောနေတယ်။ဟုတ်ကဲ့ပါကိုဘသားကြီးကျော်နံကမင်းရဲ့ဖြူစိမ်းဖက်တီလေးနဲ့အချင်းကြီးကဘယ်လိုလဲဟုတ်ကျွန်တော်ပြောထားဆိုတာပြီးပါပြီအပြင်ခေါ်ထုတ်ဖို့စီးအောင်နေရပါခလေးအရွယ်ဆိုတော့လေခလေးနှုံးမုံဖြော်တိုက်လိုက်ဟိုကမင်းနဲ့တော့ပြက်ကလေးကိုပြန်ထွေးသွားလိမ့်မယ်ဘာခလေးလဲဒီအချိန်မှာ6တန်း9တန်းဆိုအပြူဖြစ်နေပြီဟမ်ဟိုသားကြီးကွာအွန်လိုင်းပေါ်မှာအချိန်ပြည့်တက်နေပြန်ကောင်းအကုန်သိတယ်ဘယ်လိုကောင်းလဲဆောင်းကြီးမပေါ်ရင်လာလုံးကစောင့်ကန်ထဲလိုက်သေအောင်မယ်တဲ့ကနလာဝင်လာတဲ့တဲ့ဒရာလာတို့လားရှင်းအဲ့ကလေးကပါတယ်ကျမတို့အိမ်ပြေးနားပါဆရာသူမိဘတွေအစင်မပြေလို့မိုးဘိုးပဲဘိုးလေးရအောင်ဆရာရှင်မလည်းလက်တို့လက်တောင်းခိုင်းကိုခေါ်လာတာပါဆရာတက္ကပါလောက်ရှိပြီလဲ
ဆယ်နှစ်ပါဆရာတမီလေးလာလောက်ဆက်ရှိရတော့လေဟုတ်ကဲ့ရှင်တမီလေးထိုင်တမီလေးနာမည်ဘယ်လိုခေါ်လဲလေလာဘယ်လိုလေလာအောင်လေလက်အောင်ဟာနာမည်အမိုက်စာကြီးပဲဟမ်ချစ်ရတယ်တကူမင်းကစားပြောကျွန်တော်လဲနန္ဒားနဲ့တူတူပါကိုဖိုးသားကြီးကိုင်းတဲ့အတိုင်းကြိုးစားနေလို့၄၀တလောက်တော့ရှိပါဟုတ်ကဲ့ဒါနဲ့မျိုးမင်းအောင်ကျွန်တော်ရဲ့ဖြူစိမ်းလေးကတော့အခုချိန်မှာဟန်ဆက်တော်ယူနေပါတယ်ဘယ်လောက်ထိယူอ่ะဟိုအခုလိုအချိန်မျိုးမှာဟန်ဆက်တစ်လုံးရရမှာဆိုရင်ဘာပဲဖြစ်ဖြစ်ဆိုတဲ့ပုံစံမျိုးပါဒါဆိုရင်ငါဘာလုပ်ရမလဲဆိုတာငါသိပါပြီအေးတော့တုံတုံနဲ့ဝင်လာပြီဝင်လာမယ်ဘာလဲ။ဟောကြည့်လိုက်လေဗျာ။ကိုစိုးလေးပဲကြည့်လိုက်ပေါ့။ကဲကြည့်ပြီကွာ။ဟာ။ပြောင်းမင်းရဲ့အဖြူအစိမ်းလေးတွေပဲကွာ။ဆိုင်ရွှင်ရည်တဲ့။အေးဒီမှာရေးထားတဲ့စာကိုငါဖတ်ပြအောင်နော်ယောက်။ဝိတုဒ္ဒရည်တဲ့။ရေဒနာတို့သဲလေးတို့တက်ထားတို့တီတီတို့စီမှာကွီးကိုစီရှိကြတယ်တဲ့။အဲသူတို့ဆိုရင်စာတော်စိတ်ဝင်သွားတော့ဘူးတဲ့။ဒါပေမဲ့ तू ကတော့ခုလက်ထိစံငယ်တယောက်ပါပဲတဲ့။ไอ้ดอนเน็ตช่วยอยู่บลูอาจารย์ไม่อ่ะมั้ยเออไม่ใช่ดิครับเนี่ยแล้วมะนี่ไปปูละฮะดังนั้นเดี๋ยวนี้ฮะปุ๊บปุ๊บกูเนี่ยปุ๊บตู้สาวก็พับยามเนาะวีตุฎะเยเด้โอตูอ่ะแหละ Facebook ของกาเซลีเดียวป่ะเว้ยโอ้เซลีเอ้ตูเซงเหงเดียวขึ้นเนี่ยอปอกุ้ยตุฎะบลูเนี่ยแหละเด้โหตูมะละหลุล่ะยิงเนี่ยอ๋อแล้วมาเว้ยถองปะละเนี่ยบลูละมะละละละมาเว้ยล่ะกว่าฮะดังเลยเดียวอีฮะเต็มหมดเลยเต็มหมดเลยฮะลาๆหมดเลยเดี๋ยวนี้เนี่ยจะก้าบ้างเลยจะก้าบ้างเดี๋ยวมาก้าบ้างเดี๋ยวปีนกี่เฮ้ยนี่น่ะပြောเลยเปียเต็มหมดเนี่ยแลนซ่าดิก็โฟนไปเลยโฟนเซตจิมนี่เนี่ยတော့ตอบอีกกูโฟนไปลงเนี่ยกูอ่ะဒီมาปาเลซ่าอ่ะရှိသေးတယ်โหวินทุฎะตูไม่ล่ะอูล่ะยิงเนี่ยอ๋อน่ะดิล่ะล่ะน่ะๆๆเลยเว้ยရှိသေးอ่ะญาดีปုံนี่ย้ายโซ่มาดีดิโปไล่มาအေးဘောကွာမင်းကအဖြူအစိမ်းလေးတွေကိုပါဆိုတော့စိတ်ကြီးဝင်နေတာမဟုတ်လားယောဟယ်လိုကိုဘယ်မှာလဲဒီမှာလေးတည့်ရဲ့ဟမ်အိမ်မှာဟုတ်လို့လားနောက်မှာအတန်ကြီးစူညံ့နေရပဲနော်ဘယ်ရောက်နေရလဲပြောဩတီဗီဖွင့်တာလေးတည့်ရဲ့တီဗီတည်းအတန်ဟုတ်လို့လားကိုကလပ်ထဲကိုရောက်နေမလားမလိန်နဲ့နော်ဟုတ်ကောခုနကမှထွန်းထားပြီးတည်ကြည့်အားအဲ့ဒါဆိုပြောပါအောင်ဘာလို့ဖုန်းရင်စားမဆက်တာလဲသူများရင်စားဆက်မှာ तू ကပြောဟမ်တော့ပြီကွာစိတ်ဆိုးတယ်ဒါပဲဒါပဲဘာမှလာမပြောနေတော့ဟယ်လိုဟယ်လိုဝိတုတာလားအခုပမာလဲအိမ်မှာပဲလေအိမ်မှာဟုတ်လို့လားအနောက်မှာအတန်နဲ့စူညံနေရတယ်တီဗီဖွင့်ထားတဲ့အတန်တွေပါအမေတီဗီရက်လည်းအတန်တွေဟုတ်လို့လားကလပ်ထုံးရောက်နေတဲ့အတန်တွေမဟုတ်လားလိန်ရနော်ဘာပြောနေရလဲဘာလို့လိန်ရမှာလဲအဲ့ဒါတမင်းစီဘာလို့ဖုန်းဆက်တာလဲတမင်းကမျောနေရကိုကြီးကចောင်းစာတစ်ဖက်လောက်တစ်ဖက်နဲ့ဆိုတော့မအားဘူးညိုင်းတော့လွင်အောင်အိုးချိန်စားရပါကြီးကြက်မနေဘူးလားဟာကြက်ပြီးပြီလေအဲ့ချင်မရောက်နေပြီဟောဟာဒီချင်းအကြောင်းကားတယောက်အိပ်ရမယ့်အချိန်မဟုတ်ဘူးလေစာလုံးရမယ့်အချိန်စောင်းမွေးလက်နီးနေမဟုတ်ဘူးလားကိုရောကဒီချင်းဆိုရင်စာနဲ့တပန်းလုံးနေတာခေါင်းတော့မဖော်နိုင်ဘူးအားကြောင့်မို့လဲနှစ်ချင်းမအောင်ခဲ့တာအဲ့တော့စာထဲမှာပဲအာယုံဆိုင်စောင်းမွေးအောင်မို့လဲဂီယူဆိုင်အောင် Facebook တွေလည်းအရန်တုံးနေနေနောက်ပြီးအကိုစီလည်းဖုန်းခဏခဏမဆက်နဲ့ဟာမလားမသိ
ไอ้กูเนี่ยตลอดไปน่ะเจ้าเนี่ยจ้ะจ้าอีบ่อกูเนี่ยเดี๋ยวเธอเจ้าหลังดอกเลย sorry ว่ะกูเลยลงแน่ๆชึกว่ะโอ้คลีนี่หมองได้ iPhone จับละย่าหรอพี่ล่ะหึหรอบลูย่ามาเลยอะหล่าซี้จี้อ่ะม้วนนานเนาะอ๋อกูอยู่เว่ไปมาบ่ฮะอ๋อไม่ลงวันเนี่ยกูเยย่าไปเอ๊ะไม่มีวันเนี่ยคลีนี่ซี้จี้เลยสู้ปะสันอ๋อตะคาได้อจิไปจ้ะไม่รู้กูเยไม่สุดเดียวสิตูเนี่ยอะกูรู้เสียหลุนเนี่ยตัวสิงคโปร์อ่ะนี่ iPhone นี่หมาไปนี่จ้ะตัวตะคามา10ลง15ลงหมาล่ะอ่ะนะกูเนี่ยอโจจองเปาะปะไปอ่ะคลีนี่ตัว iPhone ตะลงปูหมาไล่ตาอะตัวย่าบาดเด้ปะสันก็เลยพี่ๆจริงไปอ่ะล่ะแม่เปลี่ยนจ้ะรู้จริงนะคลีนี่ทีโลไปเล็ดถั่วล่ะเนาะไปเอาถั่วล่ะมาเลยหึฟ้องท้ออยู่ไม่สิอยู่บ่กูเลยเสียไปมั้ยดิกูเลยเอาล่ะมาไอ้จ๋ามาตุ่ยจ้ะเนาะอ่ะสุดตะเมีย iPhone เจ็บแล้วตะไคไกลมาบ่เนาะครับบ่สวัสดีอ่ะอีเปียวล่ะเฮาเปียวอ่ะบ่เปียวล่ะตะไคไปอ่ะสุดเอาวะเป็นกูอยากแลตะเมียจิ๋นมาบ่อ่ะกูว่าตรุบ่จิ๋นไม่มีอ่ะหรอกกูอยากเปลี่ยนไปมั้ยนี่อะกูเนาะเอ้าหล่ามาซ้อนน่ะ sorry ว่ะกว่ากูต้องมีจ้องซื้อเนี่ยมีเปลี่ยนแล้วว่ะเปลี่ยนแล้วมั้ยเนาะอ๋อเอ้าคราวๆนี่ว่ะโอ้โหมะแน่เปลี่ยนลามันนี่อ่ะไอ้ป๊อกดอชั้นมา37เนาะตีเนาะเตชามัดตาเนาะป๊อกดอเนาะเออไปเนาะจ้ะๆมาเนี่ยมาปัดตะตะหลุดดีลูก
ဟုတ်ပြီနော်ပြီးတော့ဟိုင်းဘာပဝင်ချင်မလားလေအေးဘာအလုံးနဲ့ပတ်သက်ပြီးတော့သဇွန်းစားလေးထွက်တယ်လို့ငါကြားရတယ်တမီသားစုလုံးကိုတတ်တယ်ပဲလို့ပြောလိုက်阿西，前些嘛，哥们，你要要呢？分配在你，哈，哈，看哪里？我打一面的，我打一面的。这狗屁的贱货，给你烂多阿没？毕业，阿肉出爷呢？你看他来，这边路。ဒီမလေးကတန်းစီမျိုးနဲ့ချိန်လာတဲ့ရန္တရာမလားဟုတ်ဟုတ်ပါရဲ့ကလေးအေးတော့လေဟုတ်ပါရဲ့ဟောတော့ပါအမောပြေပေါ့ရရတော့လေတော့တော့ပါသမီးရရနာလာဘုံတန်းစင်မျိုးပေါ့ဒီလိုလာမလို့ပြောရမှာရှင်ဘုံကလည်းမကန်းဘုရားကိုကြီးပြောရတယ်ကိုကြီးမိတ်စေလိုက်ဒါနဲ့အတွက်ဆိုပြီးတော့ဒီကောင်မှာထားတဲ့ iPhone tablet တော့စစ်ကြည့်လိုက်အောင်ဘုရားဒီကောင်ရှိဖုန်းဆက်လိုက်အောင်နော်အေးရေကောတော့လာကြာရပူသွားမှာပေါ့ဖုန်းကဘယ်အချိန်ကြီးကြီးကြည့်လို့ရလဲWe'll be right back.
ไม่ไปทําไมไม่ติดอ่ะกูถึงอยู่แต่ชาเนี่ยแน่นี่กูโทรโทรโทรไปไม่ต้องโทรไม่ได้สักทีป่ะสักทีเลยไม่รู้ว่าจะทํายังไงบ่มีนั่นก็แค่แต่กูก็กันเองยังทําแน่กูจะเสียฟิสโดเทียกูเทรนบีบาร์ชิมาปูเงเลยเดี๋ยวได้จ้าเราเซฟฟิสเวนยูทาเรสเซจเทคเวนวิทยอมโทรมี ในจริงจริงว่าอะไรตัวช่วยของมาด้วยเสรีที่ฉันเสียด้วยลดทำลายปีอันเสียยาด้วยนิสเนโตกาต้องใจเสียมันต้องได้แค่เอ็นเดียบีบีเซย์แดนซีกันด้วยลำบีอย่างว่าเหตุปาร์ตี้นี้มีแต่ความสุขและความกุศล ตะเกียงส่วนกูต้องมีจ้องเปลี่ยนล้าแม่เฉยมาไม่ยกกระเด้กูอ่ะมีไล่ชามาไล่ตัวมาตามหมดเลยงาสีฟงจะบ่บ่เป็นหลงงาเปลี่ยนล้าดิส่งเลยอ่ะจิมาเลยเปลี่ยนเอาแม่เฉยโลบ่อะเทนนี่โลย่ามาล่ะกูอ่ะมวยท่าล่ะตะมีพี่รอดีอยู่ไอ้เดียวดีโลหลุดท่าไปโลย่ามาล่ะกูอ่ะจิมาอะเมบ่าจิมาละใส่ปูล่ะบ่เชี่ยจิมาอีมาสู้บ่ได้เด้อกูต้องมีเลยอ่ะเทียวแม่เฉยจะโลได้บิไม่หลงจักมาเลยบ่รู้โลอ่ะมาดิ กูใจมารู้เยอะสักการ์ไตมูไปชี้หรอล่ะโบกระสองเอวไรบ้าใครไรมาชี้มาแล้วใครไรใจเย็นใจเย็นยังไงยังไงจุ๊บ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 จุ
ဟုတ်ကဲ့မင်းရှိပါခင်ဗျာဝေးစော်လာခင်ဗျာဟုတ်ပါတယ်
ကျွန်တော်အေးစောပါကျွန်တော်စကမ်းမှုအောင်နိုင်ပါဟုတ်ကဲ့ပြောပါခင်ဗျာစေယုံမှာပိုင်ရှင်မဲ့ကလေးလောင်းတလောင်းရောက်နေပါလေအဲ့ဒါကွေးစော်တို့ပေးထားတယ်ကွေးစော်ရဲ့သမီးရဲ့ဓာတ်ပုံတွေကပုံတွေကကလေးမလေးရဲ့ပုံနဲ့ခက်ဆင်ဆင်တူနေလို့ပါဖျားတေးသေးချာချာကယူဆိုင်ပြီးတော့ကြည့်ပြပါ။ဒါမျိုးကအမြင်အာရုံမားတာမျိုးဖြစ်တတ်ပါတယ်။ဟုတ်ကဲ့။ဖွင့်ပြလိုက်ပတော့ရောက်ရှိစေကြည့်တဲ့အခါကိုရေးစော်တို့အကြောင်းကြားထားတဲ့အတိုင်းပဲဒီကလေးမလေးရဲ့အလောင်းကန်းစံမှာရှာတွေ့နေတာလောလောဆယ်ကကျွန်တော်တို့ရှိစေချက်တွေအရာဒါဟာတည်ဆုံးပြီးမှရေကန်ထဲကိုရောက်တာမဟုတ်ပဲမတည်ဆုံးခင်မှာကာယကရှင်ကိုယ်တိုင်ရေကန်ထဲကိုခုံချပြီးတော့ပုဂ္ဂိုလ်ကိုတတ်တည်သွားတယ်လို့စစ်ဆေးတွေ့ရှိတာကိုရီးဇော်တို့ဘက်ကလားကိုရီးဇော်တို့ရဲ့သမီးလေးဖြစ်ကြောင်းအတည်ပြုပြီးလိုအပ်တဲ့စစ်ဆေးမှုတွေကျွန်တော်တို့ထပ်ပြီးဆောင်ရအောင်ပါကျွန်တော်အတည်ပြုပါတယ်ကျွန်တော်အတည်ပြုပါကျွန်တော်သမီးလေးပါကျွန်တော်တို့you
Okay, sana sih. Tapi lah mesti nanti lau mili ni, no? Tengah jam tengah jam suram juga. Ngalai sih kebuka be. Okay, kau jadi masalah pelu ralai mahup. Tiba kecik ya mah. Tiada ada tu dia dah, wujud dah, lumia dah. Jangan ada tu dia, atas semin ni buat dor kat dah. Aku soin, ni noda bosu babi. Samui ya, tapi pi ni ni lah. Tu dia zaman ni emak dia malah. Eroh, kau lumia buat dua be ayun sait dah. Ayat dah gelar, sah dua jadu dua. จ้องท้าปีนี่สักคุณลุงมีสาวมือจะพูดมึงจ้าหนีมึงมาอุตส่าห์ทายเนี่ยดิง่ายสิเนี่ยมีอะไรก็โซ่กันนี่ละเว้ยง่ายดิอะไรก็มาเจ้าวันนี้กูยังเอ้ยไอ้ลุงมาเจ้าสิจีไอ้ลุงมาพี่เอาหนีลิกูเอาหัวใจของจีเอาลูกบ่แต่ท่าเนี่ยดิง่ายหนีอาซาหนีอะไรดิล่ะง่ายสิอยากคุยเดี๋ยวเนี่ยอยู่นี่ละนี่เจ้าว่าเสียเสียมาเดี๋ยวเนี่ยหนีละ อะไรจะเอาเล่นจนรู้ทีดีทั่วแล้วล่ะไปซะไอ้ที่ฟงไปแล้วผู้เลยไปแต่ท่านี่เสียงสาวเว้ยมันบีไม่เชนที่ฟงมาต้องเอานี่ฟงอาตีเนี่ยตัวซาดาลูกดอกว้าซาดาลูกดอกมันฟงใจใครเลยมันตัวซาดาลูก ไม่ใช่ฟ้าสีไม่ได้โดนจ่าเลยส่งมาเลยโอ้ทีนี้ว่าไอ้น้ำมันเป็นยังไงเสียไม่ใช่เอาออกมา ไอ้เสือบ่ว่าเนี่ยเป็นความเหมือนเดียวกันอ่ะเฮ้ยเป็นอะไรบ้างมาเนี่ยกูอ่ะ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 เป็นอะ
Thank you.
ကျုပ်ရပါလိမ့်ပါပြီလားလေကျုပ်ရပါအောင်အခုလိုပြရလည်းလုံးဝပြောပါအောင်လေကျုပ်စပါလိမ့်လို့ပြလားကျပါလိမ့်ဟာလုံးရအောင်ပြဆိုကျပါလိမ့်ဟာလုံးရခွေးတော့တော့အောင်ကျပါလိမ့်အာခွေးစုလဲလို့လားကျပါလိမ့်ဟာကျွန်တော်ကိုရခုလိုလုံးတာလေအေးခွေးရအောင်လေခွေးရအောင်လေတော်ပါပြီဘာလို့ရရမယ်ကြီးရပါဗျာတော်ရမဘူးဒီဝတ်ဒီဝဲခွေးရတာလေညီမလေးဘာလို့ခွေးစုလဲလို့လားညီမလေးဟမ်ခွေးညီမလေးကိုရှင်လို့လို့စုပြီးတော့ညီမလေးညီမလေးကိုညီမလေးလုံးကြပါဦးဗျာခင်ဗျာဒါဆင်းရသွားမယ်လားညီမလေးညီမလေးခွေးစုလဲဦးမင်းအကောင့်အဟက်ခံထားရမလားငါမင်းအကောင့်ဟက်တဲ့ဟက်ကပဲရှင်ရှင်မလုံးနဲ့မင်းရဲ့ only me တွေကပုံနေရဘလို့ပုံမျိုးတွေလဲဆိုတာမင်းကိုယ်တိုင်သိမှာပေါ့အဲ့ဒီပုံတွေ online ပေါ်မှာအကျယ်တပွင့်မဖြစ်ချင်ဘူးဆိုရင်မင်းငါပြောတဲ့စကားမင်းသိချာနာတော့မင်းငါချင်းတဲ့နေရာကိုမင်းတယောက်တည်းပဲလာခဲ့မင်းဘယ်ကိုလာမယ်ဆိုတော့ငါ message ထပ်ပို့လိုက်မယ်တခြားနားထောင်တော့ငါပြောတဲ့အတိုင်းအဖို့ခေါ်မလာဘဲနဲ့မင်းတယောက်တည်းပဲလာခဲ့အဲ့ဒါကြောင့်မင်းကနေ့ကိုပြောခဲ့တဲ့ကျောင်းသူကကျောင်းသူလောက်ပဲလောက်ပါလို့ခုတော့အဖို့လို့ဒီလူမျိုးနေတော့ခေါ်ရအောင်မယ်你爹要听不好不能你爹要听不好。我说等你打算了谁的鬼就能这样吗哎呀你弟了啊。你来吧。你来帮我们来吧。把老板没说啊。把票吧。我这给上。ဒီ bari တိလို့တော့မဖြစ်ဘူးเนาะအရေးကြီးတာကသူစီရှိနေမိအတပ်ပေါ့ချက်ပြက်တော့အရေးကြီးရအဲ့တော့သူချိန်နေမေတွာဘာမှမကြနဲ့ဘာလိုက်ခင်ပေါ့ပေါ့မင်းတယောက်တည်းလာတာသိကြတယ်နော်ဘာရကြောင်းလဲဖုန်းထဲကပုံရအရင်လာခဲ့တာဟဲ့ငင်ပြောတော့တယောက်တည်းလာတော့ငါညီမလေးကိုလွတ်ဆန်းငါသူ့မှာဟုတ်တယ်ကောင်းတာပေါ့ငါအတွက်လိုက်ပွဲပါပါပြီးသားဖြစ်သွားမင်းညမရဲ့ပုံတွေကငါလက်ထဲမှာနော်ငါသိတယ်နင်ကဘာတူလဲနင်နဲ့ငါတို့မိသားစုနဲ့ဘာအညိုးတင်းရှိလို့ဒီလိုလောက်ရလဲဘာအညိုးတင်းမှရှိစရာမလိုမင်းညမနီးပညာနဲ့တားကောင်ဖြစ်သွားငါနီးပညာရဲ့ပုံစံသူ့ကိုယ်တိုင်ငါ့ကိုထိုးကြွေးလိုက်အခုတော့နင်မှာအစ်စ်ပါသွားငါ့ကိုပြဿနာရှာလို့ကတော့နင်တို့တမိသားစုတော့ဒုက္ခရောက်အောင်ကအချက်ခွဲပလိုက်မှာနော်တောင်းပါပါတောင်းပါပါကျန်တာရှာလို့လားမဟုတ်ပါဘူးညီနိုင်မလားပါညီမလေးကလေးလေးရှိပါသေးတယ်သူတို့ကမပေးပါနဲ့ဒီစီမရှိနေတယ်သူရဲ့ပုံလေးကိုဖြတ်ပေးပါညီမလေးနဲ့နောက်ပြီးသားစုတွေ့ဘာပါလို့ပြရမလဲ။ဘာလို့ပြရမလဲပြော။ဒီသဘောပေါက်တာကောင်း။ငါဒီမှာရှိတဲ့မိန်းမရဲ့ပုံကိုဖျက်ဆီးခြင်းနဲ့ဆို။ဘယ်ကငါနဲ့အရင်တိုက်။ပို့ပို့
နင်ထွက်ပြေးလို့ရတော့နင်အမအဖေပဲနော်အမကြီးနဲ့အတွေ့အကြုံအရင်ယူရမယ်ဘာဒီနာနေတဲ့နာမောဆောင်တာတော့စားဖို့တူတာတော့ဖွင့်နေတယ်ဟိုတရားတန်လေးကိုလေအဖေအရင်နားထဲမှာကြားရုံနဲ့အာရုံလေးပြထားမှာပဲနော်ဟုတ်ကဲ့ကိုပိုတာပြောပါဟဲ့အကြီးတော့အမင်းဘယ်ရောက်နေတာဘာလဲလောက်ကျွန်တော်ဆေးကိုကားပေါ်ပါကိုပိုတာကျွန်တော်ဖေကိုဆေးကိုပို့ဖို့တောင်းနေတာကျွန်တော်ဘယ်တေးရှင်ဖြစ်နေလို့ပါဘုရားဟာဟဲ့အောင်မင်းဘယ်တေးရှင်ဖြစ်တယ်ကွာစိတ်မလားဘာလဲတေးရှင်ဖြစ်နေရလဲကွာမင်းဟဲ့အောင်မင်းငါစီကနေလစ်ထွက်နေရတယ်တော်တော်များနေပြီလို့မင်းကပြောထားကျွန်တော်တောင်းပန်ပါတယ်ဘုရားအခုချိန်မှာကျွန်တော်ဘယ်ကိစ္စကိုအရင်ဖြေရှင်းပြရလဲကျွန်တော်ဖေကတကယ်လို့အသေးအတာဖြစ်နေလို့ပါဘုရားရဲ့เออมีอยู่เว้ยกว่ะฮะมีฮะมีกระต้งกระเป้งเลยกว่ะเฮียเตี้ยชินยีดิเต้ยตันนี่ผิดเด้สู้ยินผีชิ้นหมดด้วยงวยหลุเลยกว่ะปะสั่นหลุเลยมีมาปะสั่นบลาวชี้หลุมีผีโหไม่อยากเกยจินอ่ะล่ะกูบ่ทําเปียรามันมาကိုချင်းပါကျွန်တော်တို့တကယ်ကိုဝေးကြည့်ပြီးအနေပါလေကိုဘုရားဆေးကိုရောက်ဖြည့်ဆည်းရမယ့်ကိစ္စတွေကိုလည်းကျွန်တော်သိကျွန်တော်ဖိတက်ကိုကယ်ပေးပါကိုဘုရားရဲ့ဖြစ်နေကျွန်တော်ကူညီပေးပါမင်းကငါ့ကိုကူညီရမ်းတောင်းတယ်နော်ဟမ်ဟဲ့အောင်ငါဖောင်ဒေးရှင်းထောင်ထားတာမဟုတ်ဘူးကွာငါလည်းအလုပ်လုပ်နေရတာဟဲ့အောင်ပတ်စံလိုခြင်းအလုပ်လုပ်ရတယ်ကွာ။ဟဲ့။ငါတို့လည်းဟိုဘက်ကအော်ရာတွေပါနေပြီ။ဘယ်မှာလဲ။မင်းကစီအရောက်ပို့ပေးမယ်ဆိုတဲ့အဖြူစိမ့်လို့။ဟမ်။ဘယ်မှာလဲ။ကိုဖိုသားခိုင်းတဲ့များအားလုံးကျွန်တော်လှုပ်ပါမယ်ကိုဖိုသား။ကျွန်တော်ဖီအတက်ကိုကယ်ပေးပါကိုဖိုသားရဲ့။ကျွန်တော်တကယ်ကိုဒုက္ခရောက်နေလို့ပါ။ကျွန်တော်ကူညီပါဗျာ။ရောကြီးဟဲ့ငါ့ကိုစကားတွေအများကြီးမပြောနဲ့။နော်။အေးမင်းနဲ့ငါနဲ့ gift and take ပေါ့ကွာနော်အဲ့တော့မင်းစေးုံရောက်ရင်မင်းဆရာဝန်လေးမေးလိုအပ်တာတွေဘာတွေဘယ်လောက်ကုန်ကြမလဲငါစီကိုဖုန်းဆက်လိုက်မင်းတို့ငါကူညီပေးမယ်ဟေးမင်းကငါခိုင်းထားတဲ့အဖြူအစိမ်းလေးတွေလည်းငါစီကိုအမြန်ဆုံးရောက်အောင်ပို့ပေးအလုံးလုံးမှအဆန်ရတာเป็นนี่ช่วยป๊าดินี่หนูปอดีแม่จ้วยเสียชิโลลาเกดาเอาจ้ะมาแม่จิ๊ดฮ่าไม่ซูลิตอมเฮ้ซินลิตอมินาไลฮาวทูเอาจ้ะมินามิปอแฮปปิ้งพ่องน่ะเนาะตุ๊นามเมียนี่โทเตพุดนอมางาเนฟรันพิทาตาอ้าว
ဲ့။တွန့်ငါနဲ့တွေးချင်လို့ဦးတဲ့။လက်ဖက်ကြိုင်မုန်းလိုက်ကျွေးမယ်တဲ့။ငါဒီတော့သူ့ပွားလိုက်ခဲ့ပါလား။ချက်တော့။နော်ပဲမရမနေပါနဲ့ဟာလိုက်ခဲ့စမှာ။ဟာလိုက်ခဲ့မှာနော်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 ။အေးအေးလိုက်ခဲ့မယ်လိုက်ခဲ့မယ်။နင့်ကွေးကနင့်ကိုမုန်းကျွေးဖို့ချိန်ခါတာပဲတော့လေ။မနက်ချင်းတို့ရှိတဲ့ရှိတဲ့အားနေဘလို့တူရ။ငါလည်းမျက်ချင်ကြလိ။အဲ့ဒါသူ့မုန်းကောပို့ပေးမယ်လို့။အော်ခလေးကမုန်းပေးကြိုက်တယ်ပေါ့လေ။အဲ့ဒါမျိုးသိမပြောရဘူး။အဲ့ဒါနင်ကလည်းလိုက်ခဲ့ပေး။နင်လည်းမဟုတ်ဘူး။အော်နင်ကမုန်းမကြည့်ဆောင်လို့ပါဦး။ငါလည်းမနဲ့ပြစားရ။ငါကူးနေတိတ်ထားတယ်။အာနင်ရင်ငါလည်းလိုက်ခဲ့ပေးရမယ်။ပြီးမှငါနင်တော့လိုက်ခဲ့ပေးမယ်။ဟုတ်ပြီလား။ Okay promise.喂有点忙你忙坏了。好的雷克也麻烦了。哎呀我要弄下来的我给我弄过来的。我给你弄下来的我要找你不想给你那么单头来。妈的姑娘的一段大力到了。不用没弄来了。sorry, sorry, 大奶奶口罩。就对啊。哎你这里。ဟာလေတင်ငန်းကြောင်ခေါ်လို့မရတော့ဘူးလားနောက်ဆိုဘဲမှလည်းမလိုက်တော့ဘဲမှလည်းမသွားတော့ဘူးအော်မဟုတ်ပါဘူးခေါ်လာလို့ရပါတယ်ကိုကဘယ်သူလဲလို့မေးကြည့်တာသူကလည်းလူကောင်သေးတော့ရမ်းစိတ်ကြည့်တာကဲပတ်မတက်ရွှေတငယ်ချင်းမပါလာလားများလိုက်လားဒါနေသေးရဲ့နော်ကိုစိတ်လူကိုတူရင်မခွဲခေါ်လားဒါလေတငယ်ချင်းနေပါလာလို့ညှို့ညင်လာလားကိုကမညှို့ညင်ပါဘူးအကုန်းနဲ့လည်းရှင်းနေအောင်မိတ်ဆက်ပေးအောင်လေဒါပင်ပြီတဲ့ဟုတ်ကြာဝင်လာပါဒါအင်ကာလူလေနောက်ခုချောရမလားเออยายญาติบาซ้าจินแล้วบาตอกจินแล้วไจ่ตามมาโหชิมเลยนะมาบาตาชิอ่ะมาหาจ้ะกูอีโฟนเล็กขนาดก็เปล่าเลยมานะชวยเอ้ยเปียวกูโบดาจนฉိတ်ထားတဲ့ဖြူစင်းလေးကျွန်တော်စီရောက်နေပြီဟဲ့ရောက်ရောက်လာရင်ခေါ်ခဲ့ပေါ့ကွာ तू တယောက်တည်းမဟုတ်ဘူး तू တငယ်ချင်းတွေပါပါလာတာဟဲ့ရောက် तू တငယ်ချင်းတွေပါတော့မင်းတို့ RK ပို့ရတာပေါ့ကွာခေါ်ခဲ့လိုက်အကုန်လုံးကလေးတွေကဘယ်ရွယ်တွေတော့ तू တငယ်ချင်းတွေဆိုတော့ဖြူစင်းလေးတွေပဲပေါ့ကောင်းတယ်3ယောက်လုံးခေါ်ခဲ့ဗျာဟဲ့ရောက်မင်းနားကန်းနေရဟဲ့နာပင်းနေတာလားခေါ်ခဲ့လိုက်တော့ဆိုလို့မင်းအေးစေးခေါ်လာလို့ရအောင်ငါတို့ရဲ့အချိုကြီးပို့ပေးလိုက်မင်းရှိတဲ့နေရာကိုပေါ့ကွာဟိုကြီးဒီချိုးပြီးပြီဒါတော့အေးဟဲ့ဒါပဲမင်းခေါ်ခဲ့ဟုတ်ကဲ့ကိုဘူတာမင်းတို့ကလေးတွေရောက်ပြီလားရောက်ပါပြီကွာကလေးတွေကိုမနာကျင်စေနဲ့ကလေးဆိုတာပန်းလို့ရှမ်းတို့ညာ Okay လစ်တော့Thank you.
မမိုးရဘူးမပြောက်ရဟိစဘောဆယ်ဒီလေးနေမင်းတို့ကနာမည်ကြီးကျင်တာမလားဟမ်ကိုဘိုးတိုင်းလက်ပေးမယ်မင်းတို့နိုင်ငံခြားပို့ပေးပြောတယ်မလားပြောတယ်မလားဒီကလေးတွေကနဲ့လုံးမြာအရင်ကြမ်းပါငါတော့ကြိုက်အဲ့တော့ဒီကလေးတွေအနာပေးဖို့အတွက်စေဝဲစေယူခဲ့အမလေးတန်လေးတာရပဲတာရဒီတန်လေးတွေကတာရတယ်ဘုရားนี่ไม่ต้องงงลูกไม่อยากตอบลูกนะโซดาเสี่ยวเหมินပြောတော့อูลี่အချင်းเนี่ยတုတ်ထလာပါရဲ့ဟုတ်တယ်နော်ဆက်မဩဟုတ်ပါတယ်ရှင်ဟိုဆရာရဲ့မှတ်တမ်းนี่มาแล้วအကုန်ကောင်းပါတယ်ကျေးဇူးတင်ပါတယ်ဆရာမဖြူဖြူဘာဖြစ်နေလဲဖြူရဲ့ညီမလေးအရာနေပျောက်သွားဟမ်ဘယ်တော့ပျောက်သွားလဲဖြူညီမလေးကဘယ်ရွယ်လဲရှစ်တက်တက်နေရကလေးပဲရှိပါလေညီမလေးတယောက်တည်းပျောက်နေရမို့သူငယ်ချင်းတွေပါပျောက်နေအဲ့ဒါရင်းစကမှာအမှုခွင်နိုင်လူကုံနာအဖွဲကိုလည်းချောက်ကြားတာဟုဖြူညီမလေးကိုကိုတခါမှမမြင်ဘူးနော်ဘယ်လိုပုံစံမျိုးလဲชูเนี่ยมานี่สิยามาดองเนี่ยแหละว่าตัวนี้ฟังกูดิกูကျွန်းညီမလေးရဲ့ပုံကိုနီဖုန်းနဲ့မလေးကိုထားလိုက်လေကျွန်းမလေးကိုပြောရှာပေးပါတော့ကိုကြီးနော်စိတ်ချပါဖြစ်ကိုတက်နိုင်လောက်ဝိုင်းကူပြီးတော့ရှာပေးပါမယ်阿米娜，阿米娜，古古道，啊，没那来着哇，我们脱了你的，我，可怜哟，我那来来西马我，没老古脱家了不？哎你，阿嘞，没嘛来过了，来吧我，啊古古道那对劲了，对劲上你个哇，阿嘞没笑我了，没好吧我，不要了，啊，不是，啊，不是。
ဟောင်းနေပစ္စည်းတွေတင်လို့ပြီလားအေးနည်းနည်းပဲကြာမှာတော့ဆရာညမ်းတင်ခိုင်းကွာဟောင်းမင်းဒီပါလာလို့တာကိုဖူသားစီကအကူကြီးလေးတောင်းချင်လို့ပါတောင်းပြန်ပြီကွာဒီကောင်နဲ့ပတ်သက်ငါတော်တော်ဝကြွေးကြီးတာဝဲကွာသိလားရောက်တယ်ဟမ်ကဲပတ်စံဘယ်လောက်လိုပြန်ပြီလဲပြောပတ်စံမလိုပါဘူးခင်ဗျဟိုကိုဖူသားထုတ်ပြတာနဲ့လုံလောက်ပါတယ်ကျွန်တော်ကိုဖူသားစီကအကူကြီးတောင်းချင်တယ်ဆိုတာဦးနေကကျွန်တော်ပို့ပေးထားတဲ့ကလေးတော့တည်းဟာတယောက်ကိုကျွန်တော်ပြန်လိုချင်လို့ပါဟမ်ငါကြောင်တေချာပြန်ပြောရင်မသေးခွဲလို့ပြောလေကိုဗုဒ္ဓဒီကလေးလေးကကျွန်တော်ကောင်းပါလေညီမဖြစ်နေကိုဗုဒ္ဓရဲ့အဲဒီကလေးလေးကိုကျွန်တော်ပြန်ခေါ်သွားခြင်းနဲ့မျိုးကြောလေးပဲကွာဟိုတနေ့ကကလေးတွေငိုနေလို့ငါသတိမထားမိလိုက်ကိုတီတဲမှာပါနေရလားပါပါလေကိုဖူသားရဲ့ကျွန်တော်ပြန်ခေါ်သွားပြစေနော်ပြီးဦးနေလားဟမ်ဟေ့ရောမင်းလက်ထဲကိုဒီကလေးကိုပြန်ထည့်ပေးလိုက်ငါဘာဖြစ်သွားမလဲအာလက်ရှူကျသွားမှာပေါ့မင်းငါအလိုဖြစ်စေချင်တာလားမဟုတ်ပါဘူးကိုဖူသားရဲ့ကိုဖူသားစီကကျွန်တော်ဒီတစ်ခါပဲအခုညတောင်းတော့ပါဗျာအဲ့ဒီကလေးလေးကိုကျွန်တော်ပြန်ခေါ်သွားမှဖြစ်မှာမဟုတ်လို့ပါခုခဏလေးဘုရားကျွန်တော်တောင်းပါပါခင်ဗျာကျွန်တော်ဒီဒီခါပဲကုညီပါခင်ဗျာနောက်ဆိုရင်ကျွန်တော်ကိုဖူသားခိုင်းတာအကုန်လုံးကျွန်တော်လုပ်ပါမယ်ခင်ဗျာအဲ့ကလေးလေးကျွန်တော်ပြန်ပေးပါနော်ကိုဖူသားနော်ဟေ့ရငါမျက်လုံးကိုမြင်အောင်မင်းသိချာကြည့်ဟေ့အလုံးနဲ့ပတ်သက်လာရင်ဖိုးသားကြီးဆိုတဲ့ကောင်ကပုံကိုရေးတယ်ဟဲ့ညာတာတွေတနာတာတွေအကုန်မရှိဘူးမိဘအကြောင်းသိရတာနဲ့ကွာမိဘအာရုံလာနောက်နေဟဲ့မဟုတ်ဘူးငါအဲ့လိုမလုပ်ခွင့်မလာကျွန်တော်တော့မပါဘူးညာကလေးလေးကျွန်တော်ပြန်ပြီးပါကိုဖိုးသားအဲ့တော့လိုက်တော့ဟဲ့တည်တော့မယ်မလုပ်ဘူးမင်းတော့လိုက်တော့哎呀你是怎么来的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 嗯哎 yes 看我碰上了哈老老婆啊加把塞来到不要你抓没แกไม่ใช่ป่ะครับเนี่ยแกดีกว่าเนี่ยฉันก็ค้านน่ะแต่ไปว่ะโอ
စဉ်းစားစာမလုံးတော့ဓမ္မအာသိခဏရှိုက်မလို့ငါခေါ်တဲ့အခါကျမှခင်ကျော်ကောင်းမောင်းမှုရှိလာခဲ့။ညမင်းတော့ကောရထားတာငါတို့ကမလားဟုတ်တယ်ဗောကျွန်တော်တို့ကမလုပ်နေရတော့ကဟုတ်တယ်ကျွန်တော်တို့ကမလာသေးလို့စောင့်နေရဖြစ်မယ်မီတော့မီတော့ဟုတ်ကဲ့ဟုတ်ကဲ့ဗောဟုတ်ကဲ့တော့အဲ့လမ်းပေးချရတယ်มานั่งเนี่ยแล้วกว่าเดี๋ยวเราพ้นตีเนี่ยไม่จ้าวอ่ะเอ้ยดูแล้วกันกำลังจะดูกันมาดิมาดิh
သိပြီးရင်တာတိုးတက်လာတဲ့ဤပညာကိုထိတွေ့အသုံးချတဲ့နေရာမှာကို့အတွက်ဘူးတုဒ္ဒရနိုင်ရမယ်ပြီးတော့ကို့ဘဝရဲ့တိုးတက်ရာတိုးတက်ကြောင်းအတွက်လမ်းကြောင်းရွေးချယ်နိုင်ရဒါပေမဲ့ဤပညာရဲ့သားကောင်တော့မဖြစ်ရဘူးအဲ့ဒီဤပညာရဲ့ပံ့ပိုးမှုကိုကို့အတွက်ရအောင်ယူရမှာအဲ့လိုပြောနေတဲ့ဆယ်လီဆိုတာကိုတော့ကို့ကိုကိုဆယ်လီမဖြစ်ဖြစ်အောင်နီလန်းအမားတွေနဲ့အတိတ်ခက်ခံလို့မဖြစ်ဘူးကို့ရဲ့အရေးချင်းအစ်စ်မှန်ကြောင်အများကအတိမတ်ပြူတဲ့ဆယ်လီမျိုးပဲဖြစ်ရလိမ့်မယ်နီးပညာမဟုတ်ဆိုးတွေရဲ့လက်ွက်သေးကိုလည်းမဝင်မိကြပါစေနဲ့I'll quit the love.